ပရိသတ်များမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ရောက်ပရိသတ်များကိုပြန်လည်ကြိုဆိုပါရစေ။ပရိသတ်များရှင်ဒီနေ့မှာတော့စာရေးစရာတွင်ကြီးသားဂျန်ဝဲဦးရှိသားသားရဲ့ရုပ်ပြတ်တော်မှာဖို့တည်နေသည်နှင့်ဝတ္ထုတို့များထဲမှာလွယ်လွယ်ပြင်းနေဆိုရယ်ဝတ္ထုတို့ဇလံကောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။ကိုပေါ့ရဲ့ချီလန်းနေရာတွက်လက်နေပါရယ်။ပေါင်းချီတလုံးနဲ့ချီဖြားရယာလှောက်ရှားမှုရယာလည်း
စာစည်းလာတဲ့ချွေးတွေကိုလက်တစ်ဖက်နဲ့တောက်လိုက်ပါတယ်။အသက်ကိုမှမှန်ရှုပြီးတော့ဥတရာအရက်ကိုစိုးစိုက်စွားနေကြည့်ရောက်တော့မှာပဲ။နောက်ကလည်းမပွင့်တပွင့်အတန်ထွက်တယ်။ဥပအောင်ရဲ့ဥတရာကရွာနဲ့သုံးလင်းမှလောက်ကွာဝေးတဲ့တနက်အိုကွင်းအဲဒီကွင်းကတော့ဥပအောင်ရဲ့စကြက်တနက်အိုကွင်းဆိုတာနေပြင်းပြင်းအောက်မှာတော့စိမ့်ဆူစွားနဲ့တွေ့နေရတဲ့နေရာတနက်အိုကွင်းဆိုတာကအမေနာမနဲ့လိုက်ဖက်အောင်လို့တနက်ပင်နေထနောင်းပင်တမပင်ဖြောင်းစိတ်ပင်မကြီးပင်နေရအဲဒီကွင်းရဲ့တကွင်းလုံးကိုတော့မင်းမူလို့နေနေကြတဲ့အပင်တွေပါပဲနေပြင်းနေရတော့နဘူးချုံမိုးနံချုံတောနနတ်တောတနခါပင်နေပစ်ပင်နေစာနဲ့မုံညင်းတောတို့လည်းရှိပါတယ်အဲဒီအပင်တွေအားလုံးကတော့နေပြင်းကြီးကိုလွှမ်းခြုံထားရဲဆိုတာအမှန်ပါပဲနှွေရတော့မြက်တက်လာပြီးပူတတက်ပူလာတယ်လေရလည်းတိတ်မတိုက်အဲဒီတော့အိုက်ချင်တိုင်းအိုက်ပူချင်တိုင်းပူနေပါတော့တယ်အိုက်တာပူတာကိုအေးမထအားတနက်အိုကွင်းကိုရောက်ဖို့ကအတိတ်ကတိတ်ပြီးတော့မလို့တော့မြင်နေရပြီတနက်အိုကွင်းဆိုတာတမိုင်လောက်အဝေးကနေဥပအောင်ကိုစီးကြုံနေပါတယ်ဥပအောင်နေနေရတနက်အိုကွင်းကိုလာလွတ်တာလာရတယ်။စိတ်ကအိမ်ငိုရောက်နေတယ်။တောကဖိစီမှုတွေနဲ့ပူပန်မိတယ်။ပူပန်မိရဲ့အကြောင်းအရာတွေကိုဖြည့်ဖြောက်ရင်းနဲ့မျိုးသိမ့်ထားမိပါတယ်။ရန်နေရတောကတွေကိုမတွေးလို့တော့ပါဘူး။လက်ရှိအနေအထားရာတနက်အိုကွင်းရောက်ဖို့ဥတီချက်ကရေမန်းချက်ပြတ်မှတ်ရဖို့အဲဒါကြောင့်ဥပအောင်ကခြေလန့်ကိုခတ်တွဲလှမ်းလာလိုက်တယ်။မကြပါဘူး။လဲလန်းလူလန်းတွေကိုဖဲ့ပြီးဖြက်လန်ကလာခဲ့ရတယ်။တနက်အိုကွင်းရဲ့အနားကိုရောက်လာတယ်။သူဖြက်တန်းလာတော့ဖြက်လန်ကိုပြန်ပြီးကြည့်လိုက်တဲ့အခါမှာတော့တဲပြင်းလန်ကြီးဖြစ်နေပါတယ်။တဲပြင်းဆိုတာကနေရောင်ကြီးနဲ့လက်လက်ထနေတဲ့ဒီပူချစ်တယ်။တိုးတိနေပြီဖြစ်တဲ့နောက်မီးတို့ဖနှက်ကြောင့်ပူပြင်းလာတဲ့တဲမုံတွေကဖနှက်ကြားရောဝမ်းလို့သူ့ရဲ့ခြေဘဝကတော့ပူလောင်လာတယ်။နေပူတဲပူတံကိုခံနေရတဲ့သူ့ရဲ့လာရလန်ကအရေးဆိုတာစိုးစင်မြမရှိပါဘူး။တရောတိုင်းလာမဲဆိုရင်တော့ခီးရဝေးမယ်ဖြက်လန်းကတော့အရေးမရှိအပြင်းပူရဲဆိုပေမဲ့ဖြက်လန်းကိုပဲကိုပေါအောင်ရွေးလိုက်တယ်ခီးရဖို့ကတော့အတိတ်ကပြင့်မတ်ရဖို့အတိတ်ကဘာကြောင့်များကိုပေါအောင်ကအပဲ့ကြောင့်အပူပြင်းထဲမှာလှုပ်ရှားနေရတယ်လဲအကြောင်းရှိတယ်တားကြောင့်ရင်သွေးတားကြောင့်မြရရင်နဲ့အိမ်နောက်ကြပြီးရဲ့နှစ်ကလေးကကိုပေါအောင်တို့လည်းမရတီးချအိမ်နောက်ခွဲခဲ့ပါတယ်ခွဲခွာခဲ့တဲ့အိမ်နောက်ရေးကိုထူထောင်မြေဖို့ပေါင်းတင်ရကအိမ်နောက်ဦးစီးဖြစ်တဲ့ကိုပေါအောင်ရဲ့တာဝန်တွေဖြစ်တယ်လို့ဇနီးတွေဖြစ်သူကလည်းတာဝန်ရှိကြောင်းလင်မယားနှစ်ယောက်စလုံးသိကြတယ်။အဲဒီလိုနားလည်ထားတဲ့အတိုင်းအိမ်ဦးနဲ့ဖြစ်တဲ့ကိုပေါအောင်ကတော့ဦးဆောင်ဦးရပြုလို့အရာတွေကိုရင်းနှီးမြှုပ်နှံခဲ့ပါတယ်။စီးတဲ့ရေဆဲတဲ့ကသင်းဆိုတယ်လို့လင်မယားနှစ်ယောက်ခြေကျညင်ညင်လက်လုံညင်ညင်နဲ့လှုပ်ရှားရုန်းကန်ခဲ့တယ်။ဘဝပေးအကုသုတ်ကံတရားရဲ့နှိမ့်ချမှုတွေကြောင့်ဆင်းရဲခဲ့ရတဲ့သူတို့ရဲ့ဘဝကိုတိမ်ငယ်မှုတွေကိုအပြစ်မပြောခဲ့ပါဘူး။ကံကိုရိုးမယ်ဖွဲ့လို့မနေခဲ့မကြီးတွားခဲ့တားဆီးမရတဲ့ပြုတ်ခဲ့ရတဲ့အတိတ်ကံကိုနားလည်ပေးမိရင်ကလက်တလုံးလက်ရှိဘဝအခြေအနေကိုတဲ့မဲ့ကြဖို့ပဲနားလည်ထားတယ်။တဲ့မဲ့သားရတဲ့ဘဝမျိုးပိုင်ဆိုင်ဖို့ဆိုတာအလုတ်ပဲရှိတယ်။အလုတ်မှန်ပါတယ်။တချို့ကအလုတ်ဆိုတာကံလို့ပြောတယ်။စေတနာကံလို့လည်းပြောတယ်။စေရတာချမ်းသာတာကံလို့ပြောတယ်။အလုတ်ကြောင့်သာဖြစ်နိုင်တယ်လို့ကိုပေါအောင်ယုံကြည်ပါတယ်။ဒါကြောင့်အလုတ်ဆိုတာဘဝအတွက်မရှိမဖြစ်တဲ့အရာကိုရှာဖွေရမယ်။ဈေးမဆိုဈေးမကန်ပါပဲနဲ့။ငွေရရင်ပြီးရောသဘောနဲ့။အလုတ်ကန်ရှာရတာကအမောပါပဲ။ကြုံရကြပန်အလုတ်ကိုလုံနေရင်းနဲ့ဝင်ငွေကိုမှတ်မောရတယ်။ရိုးသားစွာဖြူစင်စွာနဲ့ရထားတဲ့အလုတ်ကဝင်ငွေဆိုတာသူတို့လင်မယားနှစ်ယောက်ရဲ့ဝမ်းဝါဖို့အတွက်ပါပဲ။အလုတ်ရှိမှဝင်ငွေရှိမယ်။ဝင်ငွေရှိမှစပ်ပြုတ်စားတော့ဖို့စံစီစားဝယ်ရမယ်မလားကိုပေါ့ပြောလေဗာလဲမရေကျုပ်တို့လေပါစက်တပေါက်တိုးတော့မဲတော့ဒါလာသမီးလာတော့မသိဘူးတော့ဟေးဟုတ်ရဲ့လားသေချာရဲ့လားတကယ်လားဟာကိုပေါ့ကအောင်က
Wanda Aya Mori, Senge Swane, a day bed to raise a gario, Tessin Tense, Mela Jene, Nyango Shinquineo, Sway you put on lay by. Oh, Sandy they go when she be so, Linda Pitua, below low Wamata when he bombly. They be a Wanda Rabo. Ain't not to go, Masura, Tata me Muraga, me down so ya mingle at the barbe. Tata Misura, ain't to a ye kitada. Me ban a buyer in Arimala. Yaya go when ya be enough. Dory on my tuck, I know. A yet the answer in a go bow near to you, Dory 20. Shall I a dog on the ocean? A coral go bowing a marvin nasty at any. How day? Go when Ezra, Nabu Saka Dwala Nilum of Chippo, a lip and malo lemisha. Go bow ya long uncle let silly. Don't like it a look. Don't like this or a bit money, sing ye. The country answering at the nation the yari. Zetu, patatu, ma papa. Biro, dozang tang, na, muipa. Daria go bow, dragaro, bawa be ganga be satire at the mind be a lodi. Don't like lumishari jetty so in all, shuari o le, shirin do, ain't that zin do, tempa, a tone like him, nayabu. Nalu lemme pipuli. Don't like senoa. Naya barri so in all, hang out yadadi. Akuro, dog on macomb shadobu. Naya nga go when she be suria, basaka, tabaka, durome. Every atine, zima swado, mita iago, a shenkalo, a shenyatia tetsuzai. Tarama, matuya mimia de re, da the mea sore ne. Timita a hota, goba a lo zuzane yene. Mita subawa polo al, ake yingani. Zenia going o kusayara a mowabe. Anga samasapo, a lepe name a marble, biro. Go and the may mazura, deago, then zango, nesound donka tore re. Solo raga, go and sound it, say maro, a tame misery, they see 9 years red the ball. A tame ye tubo, same me song or lubo, same me a mere three be eye. By knock up your gully at the shoot than not our eye. Oh, go ba on, mamon I marble. Dog up dance away no, shall I a tongue are you like me shall abo, send it the opusu yenny, a tame pion dee. Be all my tongue are yawn at 20. Shore maro, tongue are yawn go ba on. Zwetu, matu, shawni yare kuba a. Ho yengaro senipse tu shawari alo. Akuro, dore le tu, siyao no le tu. Oh, mo bazi, mo ziro. Be mene lu tabo mantabu, matabu, senipse tu mi pawari. Da yao zali. Da zuro, le yon tisu ya bi suri atine. Bo bi ti yari. Jusimu re bo ki yari. Da yin da ma pya nai ne, nita a shengwe re ne, a shay ti zi zi. Go bang, pure the low, snip to lay, pure jim yaswane, dago the tare tayene, Basaka caught the nga, me dance with ye imnare kita than you, go bang nale lady. A pee at me ye, gentle ye suro, down shiri. Ailo shinire, drink a lace rao, nale lady. Down pusu lakiraga, down ye a shre round shalabi, nane baby. Every it's a maro, snip the duty a go and shalabani. Tita caro, the media loads in the door. Die at the meas or a bobby gown up all. Thou absent seeds and the low. The mule, tea babes seeds in a door. Snips it to up your worry. The mule muivas a low suit downy. Snip the yes suit down, tea bobby, the mule muire. Dear, do lie a pissap out, bobby do sire a meba and a buy a low aria. Go say sata gave worry. Thou bore tarry in the meepo ma tarry at it. Do you not does one? Names I in the jungle to shinkery me by the baye, in ya moriga, a mimapjaki babu. Bolo dolo tea, tea and tea and eh. Shendu liria one waji, kala yigo uza biki bari. Do the bagalirido, then do nina yames or a thine, doza ke euro a mamabe. Go bound no not at the mimishurobo. Alone a lamp down low, one ye type way sinwe kayari. Shorema a loka, machia a trap, dog or trap. Shwarema alo shiri at zain soin, shwarema alo lo. Dota yari shakaro miare. Dita kauto, lemayani ya, tse zon tzatzahane togo tutla ke bari. Gobao tzaturo le sani bari. Shalare tzatiyo, balayne o te. Badaya le, balayne kao te. Lemu ya le maza. Dozaan rui le mapuro babu. Shintwe ni u, lu tansi ni nabawa atika. Shota swane doga on laita ka lwelo. Dutaba apjasi o sao, nantasi. Mujan to say, Kobo Mabione, sing it on a pia marble. Dane, Daga Nada,
怎么样，东站上了给你。张文贼张二婆呢，张文送你回家的。古巴我的话变慢呢。公家委员娘的那么听黑不。人家你不得打得秘书了。人家里边没他压的人那样来来那那算的吃的。第一是你不得啊。第二天黑月苦出多晚的。而且这个说的马路谁人都是路古巴我多么出不。而你呀都来说的这个你有我那天谁的上比哦。你们的那么黑月苦出来给你。而且这个长辈的。大别多啊我那一样路了没跟我们对岸的没人。还没被多少来陪。多少多少人黑月苦苦的。大家爸妈不叫爸爸。人等苦味道他们有啥的。你妈别多啊来爱谁妈少你的。大他们三辈人闹着爱别人出多的。古巴我们定了不。俺老家别买那爱表多的。你那个俺老三也没说阿母来的不。古巴我爱表你哟。大别多我人别来。第三。都要这个老少奶奶谁人要背着你的。就叫没有。俺没有啥人呢多人少多人陪。俺边这边嘛书包边对的。俺俩打个嘞。可帮三边没哭了啦。俺俩在嘛嘞。没有俺就叫没有。没有谁人面老年问到的。路里呀。我记得给不得试试看哪多人一定呢。大人面老我记得。别老那拍老话咯谁也没你吧嘞。你爱你呀铺为啥来。没有别人说了早下高呢。而且没事别呢赶票而有人来打圣诞亚的呗。而且有人马路而不是为谁。而且是听别人说呢而不让的路而哪里报的。最人哪里让嘛没有谁问你说而没让就得的。而哭了你老年问你说我们累不而看不见了而你也偏来的。把路说你被拉了嘞是被没有打的。你老婆了见了给了。但你等到我归啊谁爱你谁比你拿的呢你拿的呢谁出现在地报了谁出名来的。谁要对不起了不二大招说你别够了吧。没那瓜二楼地都表演呢谁没告诉你也太粗鲁你老婆就是。变成是有啥的你老婆男士一学老师的变成是那些东西的。你老婆看不了啊大力冷静的。没有谁人啊变成是有失败了罢了。啊谁更多的所谓没你老婆的大部谁面里面变成是太一边。杀伤了百年的住了你恐怕嘛恩比个别的。而人家大家你老婆的大力所谓没一边下来。爱你啊也出了啊不论别嘛别拿给了大家啊不是比飘比吹牛大比那都是。大家要搞我改。你老人家不呢真你你真有你撇下来。爸妈谁一边大爸小妈古巴变路谁出来。爸他妈也谁出来没得到。谁父母不要的。就这样也得没得到。谁父母谁要的。爸他妈也跟谁父母帮我谁要的。好这样也。大爸都得到嘛的。这边没。啊飘飘呢高木飘路谁呢也是出来。叔叔王谁父零二堂看不要的。谁不比如比咱们的古巴啊而一路 ,ARC 内刷内阿美斯卡就拉人家用我不用表演。人家不是拉人打的米别打的米一转没说路二拉人路二怎么的喵阿家就不要没说了没把人地找把人家人耶你什么不想买那个喵耶你什么不想买那路阿但出比表面的一切一转大家都一样的连你的帮我们要没比如在一边没得打的人们老人耶你爱某某国民养不要阿姑那么差异谁没刚说是你的得米六来民养别的谁天马肉真正说看啥人呢谁让你真爱的名字要来呢没咋不等那五官是过少病等那边呢就变不了没急变不他能变不了一边得咋变几秒人来追呀从那里变了你的等那五官阿肉谁说真对不起不谁能说有没谁呢啊谁要我阿飘飘女人不不傲慢了我们一年的路吧呗。这边忙吧。格里师傅转面不问你玩的瓜略把的瓜。等到我归妈母要那个老公一下盘子。下来所以我也不必用嘛。后边家务软嘛俺们没下掉水。而已俺们没下个。母那个地段路的瓜。
အရာမွေးဟောင်းရှောင်းလို့ဖမ်းနိုင်တဲ့သူရှာနေတာ။ကြောက်ရွာသူတွေကလည်းဘယ်သူမှမဖမ်းရဘူးကွာ။မွေးဟောင်းဆိုတာတိတ်ဆောက်ဆန်ကောင်းတယ်လေ။အဲမင်းဖမ်းလို့ရတယ်ဆိုရင်တော့တစ်သောင်းနီးပါးလောက်ရမှာ။မွေးတစ်သောင်း?မွေးတစ်သောင်းနဲ့လား?ကိုပေါင်နှုတ်ကနေအတန်ထွက်မိပါလေ။မနေ့တော့ကကိုပေါင်အောင်ရဲ့ဖခင်ရဲ့တငယ်ချင်းကိုပေါင်မောင်တယောက်အိမ်ရောက်ပြီးတော့အကျိုးကြောင်းရှမ်းပြလေ။စုံစမ်းကြည့်တော့အလံပဲဆရာကတကယ်ကိုမွေဟောင်းနှစ်ကောင်တေးသွားတယ်။အဲ့ဒီတော့အလံပဲပြလို့မရတော့ဘူး။မွေရှာပေးနိုင်တဲ့သူကိုထိုက်တန်စွာနဲ့ငွေပေးမယ်လို့ပြောတယ်။ဒါကြောင့်ကိုပေါင်အောင်ကဒီကနေ့ဆုံးဖြတ်ချက်နဲ့အတူတော်ရဲထွက်လာခဲ့ပါလေ။လိုချင်နေတဲ့မွေဟောင်းရှိတာကတနက်အိုကွင်းမှာပဲရှိတယ်။မွေဟောက်ဆိုတာကို့အရှိတ်ကိုရန်သူထင်နေတတ်တဲ့အကောင်မျိုးလေးတိုက်တဲ့အတန်ကြားတာကိုတော့မှစိတ်ဆိုးပြီးတော့ရန်မူတတ်တဲ့အကောင်မျိုးအပြေးတန်တယ်လို့လူကိုတွေ့တယ်ဆိုရင်တော့ခွေးကတ်တယ်လို့ခွေးဆွဲတယ်လို့ဆွဲတတ်တဲ့အကောင်မျိုးမွေပွေးလို့မဟုတ်ဘူးမွေပွေးဆိုတာကသူ့ကိုထိမှကြိုက်တဲ့အကောင်သူ့ထိလို့ကတော့ရင်ကောင်းတော့အလွတ်ခံတဲ့အကောင်မဟုတ်ဘူးကိုပေါအောင်ကမွေပွေးဖမ်းပြီးတော့ရောင်းဖို့လေလင်းမွေဖမ်းပြီးလဲရောင်းဖို့လေတခြားမွေတချို့လဲတက်ဖို့လေမွေဟောက်ကိုတော့သူတွေ့ပဲတွေ့ဖို့လေမဖမ်းဘူးဒီမဲ့လူလေမွေတကမွေထဲမှာမွေဟောက်ဆိုတာကြောက်စရာအကောင်းဆုံးကွာပြီးတော့ तू อ่ะထူးဆန်းနေနော်တကယ်လို့မွေဟောက်ကိုတွေ့ပြီဆိုပါစို့တက်မိပြီဆိုရင်မွေရမျက်လုံးတွေကိုဖောက်ပြရတယ်ဘာဖြစ်လို့လဲဆိုတော့တက်တဲ့သူရဲ့အရိတ်ကမျက်နှာပြင်မှာတည်တဲ့မွေရဲ့မျက်လုံးထဲမှာတက်ပုံရိုက်ထားတယ်လို့ပုံရိပ်ထင်နေတတ်တာကျန်တဲ့ကောင်ကအဲ့ဒီပုံရိပ်ကြည့်ပြီးတော့တက်တဲ့လူကိုလှိုက်ပြီးလက်စားချည်တယ်တကောင်နဲ့တကောင်တက်စားရှိတဲ့သဘောအညိုးထားတတ်တဲ့သဘောပေါ့ကွာလူလားမျိုးစာတော့ကအဖေဖြစ်သူနဲ့တော်ရဲထွက်တော်ကပြောခဲ့တဲ့စကားတွေကိုကြားရမယ်မွေဟောက်ရှိတဲ့အရက်မှာတော့အနက်တစ်မျိုးမျိုးထွက်တတ်တယ်ဘလို့အနက်လဲဆိုတော့အာလူးစိတ်အနက်မျိုးဓမ္မမဟုတ်ရင်တော့စိတ်ရွှေရွှေအနက်မျိုးလို့တချို့ကလည်းသခွားသီးအနက်မျိုးရတယ်လို့ပြောတယ်အသေးချာအနက်ခံမှရတတ်တဲ့အနက်မျိုးမွေဟောက်ဆိုတာကကြောက်စရာကောင်းတဲ့အကောင်မျိုးဆိုပေမဲ့ဒီကောင်တွေကပြန်ကြောက်ရတဲ့အကောင်လဲရှိတယ်အတားကတော့ဘလို့အကောင်တွေလဲဆိုရင်မွေပါတောင်းမြောက်တယ်ဆိုရင်ဒီကောင်တွေတိတ်ကြောက်တယ်လူတွေကတော့မွေပါတစ်မျိုးတည်းပဲမွေကိုနိုင်တယ်လို့ထင်တယ်တောင်းဆိုရင်ကြည့်လေတောင်းဟာခြေထောက်ရောနှုတ်သီးရောအသုံးပြုနိုင်တယ်ခုံလဲခုံနိုင်ပြန်လဲပြန်နိုင်တယ်မွေရဲ့လှုပ်ရှားမှုမြန်တယ်လို့တောင်းဟာလည်းမြန်တယ်အဲ့ဒီတော့မွေနဲ့တောင်းတွေ့ပြီဆိုရင်တောင်းကပဲနိုင်တယ်ပြီးတော့မြောက်ဆုံရဲ့ကြည့်မျက်စိနှက်အောင်ဆော့တဲ့အကောင်မွေးနဲ့တွေ့ရဆိုရင်တိတ်မြန်တာမွေးရောမခန့်ချင်အောင်စတယ်တိုးလိုက်ထိလိုက်ပြီးတော့အသေးကိုက်တက်တော့တာအဖေဖြစ်သူကသူရဲ့အတွေ့အကြုံတွေကိုအိတ်သွန်ဖာမပုံအောင်ပြောပြခဲ့တဲ့စကားတွေကိုတော့ကြားရမိပါတယ်ကိုပေါအောင်ကတော့ဖခင်တန်ကရထားတဲ့စကားတွေကိုအခြေခံလို့မွေးဟောက်ရဲ့လှုပ်ရှားမှုတွေကိုကြိုတင်သိရှိပေးတာဘဲပုံဘဲနီဖမ်းရမလဲဆိုတာတွက်ဆထားပေးတာတွေးရင်တွေးရင်နေတနက်အိုတော်ရဲဝင်လာခဲ့ပါလေလက်တွေဖမ်းဆီးရမယ်အရှင်လက်လက်အရယူရမယ်ဆိုတော့အနေချင်းစိုးရုံမိရခင်ကတော့ဘဲမွေးပဲတွေ့တွေ့ဒုံနေရလေးခွားနဲ့ပြစ်ပေါက်ပြားနဲ့ပေါက်တက်ခဲ့ဘူးတော့ကိုအခုဟာကလက်တွေအရှင်လက်လက်လိုချင်တဲ့အဖြစ်မျိုးကိုပေါင်ကတော့တနက်အိုတော်ရဲဝင်သွားတာနဲ့စိတ်ကိုတင်းညောင်ထိန်လိုက်ပါလေမျက်စိကိုဖွင့်နားကိုဆွတ်နေအသက်မမှန်ရှူလိုက်ပါလေလနာတပြဲလောင်းဖုံးလွှမ်းနေတဲ့ချွေးကိုတုပ်လိုက်တယ်။ပကောဘွားပချုပ်ကိုပြောင်းပြီးထမ်းလိုက်ပါလေ။လွယ်ထရာပစ္စည်းတွေကိုစမ်းမိတယ်။လောက်စလုံးလေးကွာတတောင်လောက်တုပ်တူတစ်ချောင်းပြီးတော့ဘူခာတီနဲ့လှုပ်ထားတဲ့မွေးခေါ်တူရရာတစ်ခု။နှာခေါင်းထဲမှာတော့ဘာအနံ့မှမဝင်ဘူး။အဖေပြောသလိုသခွားနဲ့လည်းမရ။အာလူသီးစိတ်နဲ့လည်းမရဘူး။ညီဆိုးဆိုးသဘောမျိုးအနံ့မဲရတယ်နဲ့တူတယ်။စိတ်ထဲထူးခြားတာကတော်ရိုင်းရှင်ပဲတအုပ်။တဝီပြန်တန်းတာကိုဂရုပြုမိတယ်။သူစမ်းတလို့ဖြစ်နေရဲ့လို့ထင်တယ်။မွေးဆိုတာအညီအဟောက်စားတဲ့ကောင်ကွာ။ရင်ရိုင်းနေရအဲ့ဒီမွေးရှင်နေရနာမှာနေတတ်တယ်။ဘသူတွေပါပဲပြောပြော။မွေးနဲ့ဆိုတာညှီဆိုးဆိုးအနံ့ရှိတယ်ကွာ။အဖေတငယ်ချင်းတောလိုက်ကျွမ်းကျင်တဲ့သူတယောက်ရဲ့စကားကိုလည်းကြားရောင်မိပြန်တယ်။အခုလည်းကြည့်။ရင်ရိုင်းနေရတဝီဝီတောကလည်းငြိမ်သက်နေတယ်။တခါတရံဆိုရင်တော့တောကြွမဲတို့ပြေးတံကိုကြားရပြီးဝုံးပြန်သွားတဲ့အတန်းကျုပ်ကိုယ်ရဲ့အတန်တွေကိုကြားရပါလေ။ငြိမ်လိုက်လှောက်ရှားလိုက်လေးတိုက်လိုက်ပြန်ငြိမ်လိုက်။ဟောမှာနဘူးချုံအောက်ကတောင်ဖို့ထဲမှာရှေခလလက်မှရှိတဲ့နဘူးချုံအောက်ကတောင်ဖို့ကိုကြည့်ရနေပချုပ်ကိုချလိုက်ပါလေ။လွယ်ထားတဲ့လွယ်အိတ်ထရာ
တော့တော့ကိုရှူပြရနဲ့ခါမထိုးရီဘုခါတိတူရရကိုကိုင်လို့စောင်းထားတဲ့ခမောက်ကိုမြေပြင်မှာချလိုက်တယ်အပူရှိန်ကခက်ပြင်းပြင်းတောင်းကတော့ငင်းငင်းတက်တက်လှောက်ရှားတဲ့သူဆိုတော့ကိုပအောင်တယောက်တည်းမျက်နှာမူရအယက်မှာရှိတယ်နှစ်ဘူးဆောင်ဝေးရထားတဲ့တောင်းဘုတ်ကိုစူးစိုက်ကြည့်ချုံကလည်းကြည့်ကျဲကလည်းကြည့်တောင်းဘုတ်ကလူတရအမြင့်တောင်းဘုတ်အပေါက်တယောက်ကြည့်မွေးမွေးထက်ရှိထားတဲ့အပေါက်တွေ နှကန်ဝကလည်းတမင်ကပုတ်ထားတယ်လို့ပြောင်းချောနေတယ်။မွေးစုံရဲ့အကောင်ကညမှာအစာရှာထွက်လို့နိုင်ပြန်တစ်ချက်ထိုးမှဝေကျင်ကိုပြန်လာတဲ့အကောင်မျိုးကိုပေါအောင်ကတော့သူ့ကောင်နဲ့အနံ့ခံရဲနဲ့မျက်လုံးတွေကတဘာဝပေးထားတဲ့အသည့်နဲ့သွေးတူးဆန်းပြီးရှာတယ်။သေးချာပဲ။ဒီကောင်နဲ့တောင်ပို့ထဲမှာရှိရမယ်။ကိုပေါအောင်ကဘူခါတီတူရီယောင်ပစကတည်တယ်။လေဝနေအောင်ရှူရင်းနဲ့အตาရမှောက်လိုက်တယ်။ တူရီယောင်မှောက်တဲ့အတန်ခန်းငယ်ငယ်ခတ်သက်သွဲထွက်လာတဲ့အခါတော့တာယာကြည်နူးစရာအဖြစ်ညွတ်အားအဖြစ်စွဲဆောင်မှုအဖြစ်ငါးမိနစ်လောက်ကြာတော့နဘူးချုံစရာနေထူးစားမှုဖြစ်လာပါတယ်။တောင်ပေါ်ပေါက်စရာအတန်တစ်မျိုးကြားတယ်။နာမုတ်တန်လူလူတောပေးတန်လူလူလူမမတယောက်အသက်ရှူတန်လူလူခပ်ပြင်းပြင်းအတန်။အတန်ကိုနားထောင်ရင်းနဲ့ကိုပေါ့ပြုံးလိုက်ပါတယ်။ကိုပေါ့ကပြုံးနေရင်နဲ့တူရီယောင်ဆက်လို့မှော
အဲ့ဒီတော့ဒုရယာအတန်ကလည်းမရက်ဒေါသန်နာသန်တွေကလည်းမပြတ်ကြားရပါတယ်ကိုပေါင်းကတော့ဆက်ပြီးမှောက်နေလိုက်တယ်အဲ့ဒီချိန်မှာတောင်ပေါ်အပေါက်ကမွေကောင်းတစ်ခုထွက်လာတယ်အသေးစားကြည့်ပြီးတော့ဒုရယာကိုဆက်ပြီးတော့မှောက်ပေးနေတဲ့အချိန်မှာတော့ဟာမွေဟောက်ကြီးပါလားစိတ်ထရာနေပြောမိပါတယ်မှန်ပါတယ်မွေဟောက်ကြီးကောင်းတိုးထွက်လာတယ်တကောလုံးအပြင်ရောက်လို့ထွက်လာပါပြီအပြင်ရောက်တာနဲ့ချက်ထောက်ပြီးတော့ရှက်ထားတာကလူတရက်ကျော်ကျော်ရှက်ထားရင်ကနေကိုပေါ့ထံကိုရဲရဲမဲ့နေတဲ့ဒေါသမျက်လုံးနေနဲ့တပြိုးတပြဲကြည့်ပြီးတော့လှောက်ရှားတယ်ဒုရယာတန်တဲ့အတူကနေတလုံးမျိုးရင်းငါနှွက်ကနေရှားကပြွတ်ပြွတ်လှုပ်လို့ဗစက်ကြီးအောင်ဖျင်းထားတယ်ကိုပေါ့ကဒုရယာမမှုတ်တော့ဘူးမွေသူ့ထံကိုတရွေ့ရွေ့လာနေပါတယ်ရံပြူတော်မဲတိုက်ပွဲစတင်မှာတော့မယ်အားအကြောင်သူဖနက်ကိုချွတ်လိုက်တယ်ပစိုးလည်းပြန်ဝတ်လိုက်တယ်ကားမှာထိုးထားတဲ့ဒုတ်တူကိုစမ်းနေ။မွေဟောက်ကြီးဟာတဖြည်းဖြည်းဆိုတဲ့အတန်ပေးနေရင်းနဲ့ရှေးကိုတိုးလာလိုက်ရက်လိုက်ခေါင်းရှိန်လိုက်ပစက်ကြီးဖြဲလိုက်နေလို့တည်းလူကိုစူးစိုက်ကြည့်ပြီးတော့တိုက်ခွက်တည်းအကဲခတ်ပါတယ်။ကိုပေါင်းကဒုတ်တူတူကင်ထားရင်းကနေရှေးကိုခြေလန်းနှစ်လန်းလောက်တိုးလိုက်ပါတယ်။မွေရရွှေ့မတိုးတော့ဘူးရိမ့်နေနေတယ်။ရုပ်ကြီးပဲကိုပေါင်းကတော့ဒုတ်တူကင်ထားရဲ့လက်ကိုရမ်းလိုက်ပါတယ်။မွေရလက်ကောင်းကိုရမ်းနေလိုက်ပြီးတော့ရှမ်းနေပါလေ။အဲ့တော့ကိုပေါ့ကမွေးစီကိုပြေးသွားတယ်။မွေးကတော့သူ့ထံပြေးလာတယ်။လက်တကန်အကွာအရောက်တော့ရုပ်ချင်းရှက်ပြီးခဏကိုကိုဘယ်ရင်ညာရင်ပြားတယ်။မွေးကတော့အပြေးလာရင်းနဲ့ရက်ပြီးတော့လူသားရင်းတလို့ရင်းနေ။ကိုပေါ့ရင်းနောက်ရက်တဲ့အချိန်စက်ကနေခေါင်းတိုးဝင်ပြီးတော့ပေါက်ထွက်လိုက်တယ်။ကိုပေါ့ကတော့မွေးရဲ့တိုက်ကွက်ကိုရှောင်ပေးလိုက်တယ်။မွေးရဲ့ခါအလဲတက်တဲ့ကိုဒုတ်ထိုးသွင်းပြီးတော့အပေါ်မြောက်လိုက်ပါလေ။ကိုပေါင်းရဲ့လှောက်ရှားမှုတွေကမွေးထက်မြန်နေ။လျှက်ပြတ်တလို့သဘောမျိုးလျှက်မြန်နေ။ဒေါသကြီးပါတယ်ဆိုရယ်မွေဟောက်လေထဲကိုပြင့်မြောက်ခြင်းခံလိုက်ရတယ်။မွေနဲ့တူတူကိုပေါင်းကခုံလွားရဲနဲ့မြောက်တက်သွားတယ်။မျိုးပေါ်ကိုပြန်အကျမှာတော့မွေကြီးကတွန့်လိမ့်သွားတယ်။ကိုပေါင်းကတော့မွေရဲ့ခေါင်းနောက်ကိုတုံနဲ့ဖိထားရင်းကလက်နဲ့ဆုပ်လိုက်တယ်။မွေကတော့ဒေါသတန်တောတန်နှာတန်ပေးနေရင်းနဲ့ကိုပေါင်းရဲ့လက်ကိုရစ်ပတ်ဖို့ကြိုးစားပါတယ်။ကိုပေါင်းကတော့ဒုတ်တူကိုပြစ်ချမွေးကြီးရဲ့ခေါင်းကိုဆုပ်ကိုင်းဘယ်ညာဆန့်ထားလိုက်တယ်။ပြီးတော့ပချုပ်စီပြေးပြီးတော့ထည့်လိုက်ပါလေ။ဟာခုမှတကောင်ထွက်လာပြီဟန်ကြတာပဲ။ပချုပ်ထဲကိုမွေးထည့်နေတော့တောင်ပို့ထဲကနောက်တကောင်ထွက်လာပြန်တယ်။ကိုပေါင်းကကန်ကောင်းနေနှကောင်ပြိုင်ထွက်လာတဲ့ဆိုရင်တော်တော်ကြိုးစားရမယ်။အခုတော့တကောင်ကပချုပ်ထဲရောက်နေပါပြီတော်သေးတယ်။ကိုပေါင်းကတော့ဖန်ခွင်းစီပြေးလာတယ်။ပြေးလာတဲ့မွေကသူ့ဖို့ဖန်စီသွားတာကိုတွေ့လို့လားလူကိုအန်တရပြုတ်ဖို့ပဲလာတော့မသိဘူးဒေါသအရန်ကြည့်ပြီးတော့နှာတန်နေပေးပါတော့တယ်သွေးပြက်စရာကောင်းပြီးတော့ကြောက်စရာလည်းကောင်းတယ်ကိုပေါ့တတိနဲ့ရက်ချီနေတဲ့အချိန်တော့ငွေကြီးတချိန်ထိုးဝင်လာပါတော့တယ်စောစောလိုကိုပေါ့ကချက်ထောက်ပြီးတော့ရက်ထားတဲ့ငွေကိုအချီပြက်အောင်လို့ကိုခဏောင်ရိမ့်ထိုးအောင်လို့လှုပ်လိုက်ပါတယ်ငွေရတော့မျက်စိနောက်နေပြီတိုက်ခွက်တွေပေါ်လို့မရတော့ပါဘူးလက်တကန်အကွာထိတိုးသွားရင်ကိုရောလက်ရော
直到过水来买。莫一说了个多大几笔哦，老沙哩哩，再怪破路么沙哩。你老你回娃哩不是得说古巴的哩？莫讲了古巴也，十个呢包来笔哦，空少赢啊！莫也没有水路阿包个路边来买。谁说没说呢？莫要阿包个瞄着多来钱，古巴阿包个空着来的，别个呢米包一扎，莫要闹着个人呢送来买。不要都看我手干来的，可是手干不要得变菜。而那朵古棒啊，拄着木有不抽条特别的青诺，阿呀巴呀不用来摆。古棒也青了你也断了的，说我对呀呗。对面的那真心山崖的咪咪也一撇，咪咪搂一家肉，偏你的大脏，是公母的高上呗。阿两边下条阿妹，我的到你巴上呗。大爷媳妇，比如张文静。少婆，那，他们那些外少婆、张文静的少婆人，啊，对人呢，冷冷开罗，只要个，啊，乖的么，啊，罗，不要伊，没怕那话出差个的，怕那别么死个没不，不要看毛嘞，别么伤个呀，大早，大他们一转，厕所，厕所，不怕谁罗，狼怕谁罗，贼怕谁罗，别说个伢的，没把那半夜漏夜的呀，不别那的暖暖边个安住人呢。阿爷吵了，一面你没说让大德米的弟儿来送你进那边，古巴进那边，身体嘛弱，一面进路路你再把呗。不然怎么行？阿哥不然怎么过？真是别给人家了。啥意思啊？专职当真为欧西当差的，男人别骂男人嘞。我就说是南岗那边把的行，主要趁你阿不然怎么着？是南岗苗哥是来真是别你把的，阿别拿现在不然怎么接触这么的行？